အကျိုးတို့တကယ်ကြည့်ကြဖို့ရတော့အဲကြောင့်ဒီနေ့ကလည်းဒီမှာပဲ။ငါ့ကံသာကြည့်ဘယ်လိုပြောရမလဲ။ကံသာကြည့်ကတခြားတွေကတော့ကျင်းရင်ရှိရတာ။အဲကံကြည့်ပြီလို့ဆိုရင်ကတော့ကံကတော့မသိနိုင်တာလည်းမဟုတ်တာဖြစ်တယ်။အဲဒီပြဿနာတွေကကုန်ပြီးသွားလို့ရှိရင်တော့မဟုတ်လို့ရှိရင်ကိုလို့ဒီချက်ရှိတဲ့လမ်းကြီးကလည်းကိုသွားနေကြလမ်းကြီးကပုံနေတာဖြစ်နေ။အဲဒီလမ်းကိုဆက်ဆက်ပြီးသွားကြည့်တာ။အဲလိုဖြစ်တဲ့အတွက်သာကိုဒီမှာသူရဝတိရောဝါရောပဲဖြစ်ဖြစ်သူရဝတိရောဝါရောနိုင်လို့ရှိအောင်ပါဘူးကွာ။ဘုရားပဋိပဒနာသုတ်တာကအာဒတဝအာဒတမိတိကသာသာတိဖြစ်လေဖြစ်လေဝင်လေဝင်လေလို့ရှိတယ်။ဒါကတော့အဲ့ဒီဖြစ်လေကဒီဘုရားကခံတာ။ဘုရားလေထဲမှာဖြစ်လေရုပ်ပဲအဲဝါယောပါဝါယောဝါယောကြီးရတော့ဘုရားကြီးလည်းပါဘုရားနေနေတော့အာဘောလည်းပါဒီတော်လည်းပါဒီလေလည်းပါနည်းနည်းလေးဘုရားနဲ့ညညဘုရားပါမှာပဲဟုတ်လားအဲနည်းနည်းတွန်းတာဆွဲတာညညတွန်းတာဆွဲတာပါမှာပဲနည်းနည်းတွန်းတာဆွဲတာလည်းအာဘောညညတွန်းတာဆွဲတာလည်းအာဘောအဲလှုပ်တာလည်းနည်းနည်းလှုပ်တာညညတွန်းတာအဲတော့ပြောမယ်ဆိုတော့ဒီဆွဲရတာမှာဆက်လေးကိုရှိရဲ့ထလေရပြုရပါတိတော့ရလေးလို့ပါအဲ့ထလေရဥပါရနဲ့ခန္ဓာထလေအဥပါရနဲ့ခန္ဓာထလေလာဟောသစ္စာလို့ပြောလာတော့ဒီတို့ကနေပြီးတော့ဥပါရနဲ့ခန္ဓာထလေဆိုတာသိက္ခာခါရဲ့ဖတ်ခြင်းဖြတ်ခြင်းသိက္ခာဘယ်လိုကြီးလို့ဖြစ်နေလို့ဆိုတော့သိက္ခာဆိုးနေအဲ့သိက္ခာဆိုးနေတဲ့လေတာအားသူဓာတ်ထုတ်ပြီးသူသားနဲ့ဖြာမယ်သူရှိတယ်။ဘာလို့လဲ။အဲ့ဒီချိန်မှာသူ့သက်ရှိတာတော့သူကမျက်ခန္ဓာကြီးပဲဖြစ်မှာ။ဟုတ်တော့။ရိုးရိုးသက်ရှိတာနဲ့ဥမာမဟုတ်ဘူး။ဒါပဲလို့အဲ့သူကတော့ဖြစ်မှာမဟုတ်ဘူးကွာ။ရိုးရိုးသက်ရှိတာနဲ့သူတော်ရီသိက္ခာနေရဲ့သက်ရှိတာဒီလောက်။ရိုးရိုးသက်ရှိတာနဲ့သိက္ခာတော်ရီရှိရပါတယ်။ယောသင်္ချူရာနဲ့မိသားစီနာတွေ بوا ပြီးလက်ရှိရပါတော့ဘူးကွာ။အဲ့တော့ဥပါနဲ့ခန္ဓာကိုသူ့လက်ကိုကြည့်ကြ။အဲ့တော့ကြည့်ရတဲ့ခါကျတော့ဘေအတ္တကံဟာအတ္တကမိတိကဇာနာတိပတ္တကံဟာပတ္တကမိတိကဇာနာတိ။ထက်လေဟုထက်လေလို့ရှိရဲဝင်လေဟုဝင်လေလို့ရှိရဲဒီကံဟာအတ္တကံတော့ဒီကံအတ္တကမိတိကဇာနာတိ။ရှိရှိထုတ်ဟာတဲ့ရှိလို့ရှိရှိလို့ပြီးရဲ့အဲရတ္တာအာသတာတော့တကယ်လို့တို့တို့ပဲတက်ရှိရဆိုတာတို့တို့တက်ရှိရအဲ့တို့တို့ပဲတက်ရှိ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 ပဲအတက်ရှိရှိကြမ်းကြမ်းပဲအတက်ရှိရှိမှုမှုပဲအတက်ရှိရှိအဲ့ဒီအတက်ရှိတာတွေကဥပါဒနဲ့ခံဟုတ်ကဲ့အဲ့ဒီကဥပါဒနာမဟုတ်ဘဲနဲ့ဥပါဒနဲ့ခန္ဓာမဟုတ်ဘဲနဲ့ကြမ်းကြမ်းပဲအတက်ရှိမှုမှုပဲအတက်ရှိတို့တို့လည်းတက်ရှိနိုင်တယ်ရှည်ရှည်လည်းတက်ရှိနိုင်တယ်ဥပါဒနာကလည်းမဟုတ်ဘဲနဲ့လည်းပေါ့ဗျာဥပါဒနာကဖြစ်ပြီးတော့လည်းကြမ်းကြမ်းလည်းတက်ရှိနိုင်တယ်ညှို့ညို့လည်းတက်ရှိနိုင်တယ်ရှည်ရှည်လည်းတက်ရှိနိုင်တယ်တို့တို့လည်းတက်ရှိနိုင်တယ်ဥပါဒနာကမဟုတ်ဘဲနဲ့လည်းရှိနိုင်တယ်ဥပါဒနာကဟုတ်ပြီးတော့လည်းရှိနိုင်တယ်ပေါ့ဗျာအဲ့တော့အတ္တကရဆရာအဲ့ဒါကိုခွင့်မပါဘူးခွင့်မပါတော့ဩတို့ရှိရမှာဥပါဒနာခန္ဓာကိုရှိရမှာလို့ဆိုတာအရဂရမတိရဲ့ခါကျတော့အသက်ရှိဆိုရှိလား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 ဒုရုရှိရင်ဒုရုရှိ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 ရင်ရှိရှိရှိပြီးပါလားရှိရှိရှိပြီးပါလားလို့ရှိဟောအဲ့ဒါလို့ပဲသူကနေပြောတော့အဲ့ဒါလိုက်ပါလိုက်သွားလိုက်တော့မသိပါဘူးသူကတော့ရှင်သူ့ကိုအသက်ရှိတာကိုဥပါဒနဲ့ခန္ဓာဟုတ်လားမဟုတ်လားလို့ဆိုတာအရင်စောကြောကောင်းအဲ့တော့မာသီခရတုတ်တန်ကျူဆောင်းတဲ့ပုံစံတွေစာရိပ္ပိနေပတိမင်းရပါဗျာ။ဘာသာနဲ့လေးရာတိုင်းများပါ့။ဘာသာနဲ့လေးရာကြမှာစာရိပ္ပိလေးပေါ့။အဲ့ရတဲ့ပြောရမယ်။တရားပွင့်တဲ့အချိန်ကနေပြီးတော့နှစ်လေးရာဒီစာတွေကိုနှုတ်အချင်းချင်းနဲ့ဆောင်းတာ။ဘာကျုပ်ကဆောင်းတာ။သူဆောင်းတာကသူဒီကတော့ဘုရားတို့ကဆောင်း။ဘုရားတို့ဒီကတော့အာဘောပါလို့ဆောင်း။အဲ့လိုအချင်းချင်းဆောင်းကြတာဆိုတော့ဘုရားရှင်တော့ဘုရားတွေပါနေတယ်ဘုရားတွေပါနေတယ်ဆိုတာ
ဟာဒီလိုလေးငွေကိုတို့လိုရှူရှင်းရှင်းရှူတန်းတန်းရှူလုံးလုံးရှူနေတာပြောနေတာဥပမာကံကအဲအနုပါဒကံကဖြစ်တဲ့တို့လိုလားရှူရှင်းတာတန်းတန်းလားဖြစ်တာလို့ဟုတ်ပါဘူးလို့ဆိုတယ်ဟောပြောကြတယ်နောက်တစ်ခါစိတ်ကိုရှူလိုက်တာစိတ်ကဥပဒနာရှူလိုက်တာဟောအားလဲဟောစိတ်တွေကိုလွင့်နေတယ်ဆိုရင်လွင့်နေတယ်လို့ဆိုရှူပါစိတ်တွေကုန်နေတယ်ဆိုရင်ကုန်နေတယ်လို့အဲဒါကာမစိတ်ဖြစ်နေလို့ကာမစိတ်ဖြစ်နေလို့ရှိတယ်။အဲဒီလိုမဟုတ်တဲ့ကာမလွမြောက်တဲ့စိတ်ဖြစ်နေလို့ကာမလွမြောက်တဲ့စိတ်ဖြစ်နေလို့ရှိတယ်။ဝတ္တဥဒရာစိတ်ကဝတ္တဥဒရာဒီစိတ်ပဇာနာဒီသာဥဒရာစိတ်ကဒီပဇာနာဒီအနုဒရာဟာစိတ်ကမှာအနုဒရာစိတ်ကဒီပဇာနာဒီဆိုအနုဒရာစိတ်ကဒီလောဘဒါစိတ်။အနုဒရာစိတ်ကဒီလိုရှိရမှာစိတ်ဘူးဘာလည်းခဏမဟုတ်ဘူး။ဘူးလည်းခဏမဟုတ်တာဘူးလည်းပဲဒီမှာရှိခွက်ရမှာထည့်ထားတာအော်ဒါကိုဒီလိုရအောင်နောက်တစ်ခါဓမ္မဥပဒနာကြားတော့တယ်အဲမိဝရဏတွေရှိတယ်ကျောင်းကြီးကဘောမိဝရဏတွေရှိတော့မိဝရဏတွေရှိလာတယ်ဒါပဲနဲ့နောက်ဘုဇဉ်တွေလည်းရှိတယ်ဟာဘုဇဉ်တွေကတကယ်ကြတော့ဘုဇဉ်ကလည်းရှိတယ်ဘုဇဉ်တွေကရှိအောင်မဟုတ်ဘူးအဲတော့ဟောလို့ဓမ္မလို့ဆိုတာကအခုရှောက်ကျတာဥပဒနာခန္ဓာဓမ္မလို့ပြောပါဥပါဒေကနာဓမ္မမဟုတ်တဲ့အနုပါဒေကနာဓမ္မတွေလည်းသူတို့ကရှုကြရတဲ့မှာသွားထည့်ထားလို့ပြောတယ်။ဩသူတို့ကဥပါဒေကနာပဲရှုပါမှာလို့ဆိုတဲ့အသိငုတ်ခဲ့တာ။ငုတ်ခဲ့တော့အဲ့ဒါဆောင်တဲ့ကံမှာအူကြီးဝင်နေတာလို့ပြောတော့ဒီကမ္ဘာလေအခုကြည့်ကြရတာကဘာဖြစ်နေကြလား။ဒုရှုရဲ့ဆိုတာဒုလုပ်တဲ့ကံနေနဲ့အတူတူဖြစ်တဲ့ဟာတွေပဲရှုပါမှာလို့ဆိုတာကိုအကြံပြန်အပ်တော့ပိုက်ကောင်းတာလို့ပြောတော့တို့လုပ်တဲ့တို့ရဲ့ကံလို့ဆိုတဲ့အရာလုပ်တာနဲ့ဆက်လင်းတာမဟုတ်ရင်တို့ရှိခွက်ကိုဟုတ်ဘူးသူ့ကိုမကောင်းဘူးလို့လည်းပြောကြမလို့မကောင်းတယ်လို့လည်းပြောကြမလို့ရှုတယ်ဆိုတာမကောင်းဘူးလို့ဆိုတဲ့ဟာကိုမကောင်းဘူးမှသိပြီးတော့မကောင်းဘူးကနေပြန်နေဖို့ရတယ်ရှုရတာလေအဲ့လိုဆိုတော့ဒါကံရောက်နေမှာကံနဲ့အတူတူဖြစ်တဲ့အဖြစ်မှာဥပါဒနဲ့ခန္ဓာဖြစ်မှာပေါ့ဗျအဲ့တော့ကံဥပါဒနာနဲ့ဖြစ်ဖြစ်ရုပ်ကြီးရှိတာပေါ့နော်ကံဥပါဒနာဝိရဏဥပဒနာပဲဖြစ်ဖြစ်စိတ်ဓာတ်ဥပဒနာပဲဖြစ်ဖြစ်ဓမ္မဥပဒနာပဲဖြစ်ဖြစ်ပြုလို့ရှိတာတို့တို့ကံနဲ့အတူတူဖြစ်တဲ့ရုပ်ကာယတို့တို့ကံနဲ့အတူတူဖြစ်တဲ့ဝေဒနာတို့တို့ကံနဲ့အတူတူဖြစ်တဲ့စိတ်တို့တို့ကံနဲ့အတူတူဖြစ်တဲ့သဘောဓမ္မအဲ့ဒါလာလည်းတို့ရှိပြာလို့ဆိုတာကိုသာပေဟုလွန်ပြီးကြတာဓမ္မအတိုင်းချပြီးတော့ဒီတော့ပြပါလို့ပြောပါတော့အဲဒီကတော့အကုန်လုံးတို့ဆောက်ရှုရမှာပဲလို့အဲ့လိုပြောသဘောမျိုးလုပ်ပါမယ်။ပြောသဘောလုပ်ရင်ဒီပါးဒီပါးပဲပဲ။တက်သွားပါမယ်လို့ပြော။ဒီပါးဒီပါးပဲပဲတက်သွားမယ်ဆိုရင်သံဃာနဲ့ပြောမှတ်နိုင်မှာလို့ပြော။ဒီပါးလုပ်ရင်ဒီပါးနဲ့လည်းနေတာပဲ။အာယူပါလို့အာယူပါလည်းနေ။အဲ့လိုဆိုသံဃာဖတ်တော့ပေါ့။အခုတော့အဲ့လိုမျိုးတော့မဟုတ်ရပြီအောင်။ဟောကံလို့ပြောရှိတော့။ကံဥပါဒ်ဥပါဒ်နဲ့ခန္ဓာ။ဒီဥပါဒ်နဲ့ခန္ဓာနဲ့အတူတူဖြစ်တဲ့ကာယတွေပဲဖြစ်ဖြစ်ဝိညာဉ်တွေပဲဖြစ်ဖြစ်စိတ်ဓာတ်တွေပဲဖြစ်ဖြစ်ဓမ္မတွေပဲဖြစ်ဖြစ်ပါလို့ရှိရမှာဖြစ်တယ်။အဲလိုမျိုးလေးသိတဲ့မှာသိတဲ့ခါမှာလေးပြောပါမယ်။အဲလိုဆိုတော့ကိုယ့်ရဲ့ရှိရမယ်နေပဲလည်းကျင်းသွားတယ်။ကျေးသာတော့သူ့ညာလည်းရှိနေရတယ်။သူ့ညာလည်းရှိနေရတယ်တချို့တွေနားဆောက်တာလို့ရှိပါတယ်။ခြေောက်ကိုကြွတယ်။ကြွတယ်ဆိုရင်ကြွတယ်ကြပြီးနောက်ရှေ့ကိုလာပါတော့အဲရှေ့လမ်းနေလို့ပြောတာပြီးနောက်ရှေ့ရောက်တဲ့ခါကျရင်ရှေ့ရောက်ကိုချမှာပေါ့ချတယ်လို့ပြောအဲတော့ဒီခြေရောက်ချပြီးတော့လည်းနောက်ကြတဲ့ခါကျတော့ခြေရောက်ကိုကြွားကြွားတယ်လို့ပြောရှေ့ကိုလာလမ်းနေလို့ပြောရှေ့ကကြချမှာချတယ်လို့ပြောဒါလမ်းသွားတာရှိပါလို့ဒါလမ်းသွားတာရှိတယ်လို့ရှိရောတကယ်တော့ကျုပ်ကသွားခိုးဖို့သွားတယ်။လိမ်ဖို့သွားနေတယ်။တော့တခြားတခြားကုသိုလ်ကံတွေလည်းဖြစ်ပြီးဒီမကုသိုလ်ကံတွေလည်းဖြစ်ပြီးအာယဘကုသိုလ်ကံတွေလည်းဖြစ်ပြီးလုပ်ဖို့ရသွားနေတယ်။အဲ့ဒါကအလုပ်သွားနေတယ်။ဒါဆိုရင်တော့ကံနဲ့အတူတူဖြစ်တဲ့အသွားဖြစ်နေတယ်။ကံနဲ့အတူတူဖြစ်တဲ့အသွားတွေတော့ငါသွားနေတာဟာဥပါဒဏ်နဲ့သွားနေတယ်ဥပါဒံမဲ့ပြီးသွားနေတာလားဆိုတော့ကံအတွက်သွားနေတာလားကံမဟုတ်တာအတွက်သွားနေတာလားဒ
ကံနဲ့သွားနေတာဆိုရင်ငါသွားအောင်ပြီးတော့ကံလို့ဒီမှာလုံကျူးရင်ဗျာလည်းအဲနာအဲ့ဒီဟာကိုတော့ထိမှတ်တာဒီသွားကိုထိမှတ်တာအဲ့ဒီကိုသွားတာကိုထိမှတ်ဖို့ရံတယ်ကံသွားတာကိုရှိခိုင်းသွားတာထိမှတ်ဖို့ရံတယ်သွားတာရှိခိုင်းတယ်ကံကံနဲ့သွားတာလားကံမဟုတ်ပဲနဲ့တခြားကိစ္စကြည့်လို့သွားတာလားကိုဒီခွဲလိုက်ဘခွဲရတဲ့အခါကျသွားတာအတိုင်းကိုသွားနေပြီးတော့ကြည့်ဖို့ရံတယ်သူကြည့်ရဖို့ကြွတယ်ရှေ့ကိုနမ်းတယ်ကြည့်ရတဲ့အခါကျချတယ်ဆိုတော့အဲ့ဒါကိုကြွတယ်နမ်းတယ်ချတယ်အဲ့တော့ငါးခါကြည့်ပြီးတော့အဲ့တော့သူကဘယ်လိုလုပ်ဖြစ်ပါဘယ်လိုသူတို့ကြီးကသွားနေရရင်မယုံကြည်သွားလို့သွားနေတော့ဘယ်မလို့လို့ပို့ရတယ်ဆိုဖြစ်နေတာသူ့လုံးဝနေကြရင်တော့ဒီရှုပ်ကဖြစ်ပေါ်ပြန်အဲလိုဆိုတော့မလို့လို့ဒီတရားလည်းပေါ့ငါပြောလို့ပြောတော့အမှန်တရားကံလို့ဆိုတဲ့ဥပါဒံနဲ့ခန္ဓာနဲ့အတူတူဖြစ်တယ်သွားတယ်ဆိုတာလည်းပထဝီဝတ္တိကဝါရောပါတာပဲဒီပထဝီဝတ္တိကဝါရောရှိတယ်ဆိုရင်သွားတယ်ပထဝီဝတ္တိကဝါရောရှိတယ်ဆိုရင်အဲဒီတော့ဒါကံနဲ့အတူတူဖြစ်တယ်သွားတယ်ပထဝီဝတ္တိကဝါရောပဲရှိတော့မှာလို့ပြောအဲလို့ဆိုတော့ဒီကိုရှိဘက်ကကိုရဲ့တရားရှိဘက်ဟာဥပါဒနဲ့ခန္ဓာဖြစ်လာဥပါဒနဲ့ခန္ဓာဖြစ်လာလို့ဆိုရဲကနည်းနည်းမြုပ်နေလို့ဆိုအဲ့ဒါမြောက်တာဒါဥပါဒကိလေသာတို့ခုမြောက်ဒါဥပါဒကိလေသာတို့ခုမြောက်နေတဲ့လုံရစီတွေးရစီခံစားရစီဘာဖြစ်ဖြစ်ရှိတော့ဒါမြောက်ရဥပါဒနဲ့ခန္ဓာကံမမြောက်တဲ့ဟာဆိုရင်တော့ပြောတာပဲဖြစ်ဖြစ်လုပ်တာပဲဖြစ်ဖြစ်ခံစားတာပဲဖြစ်ဖြစ်စိတ်ကူးတာပဲဖြစ်ဖြစ်သဘောတရားတရားရပဲဖြစ်ဖြစ်ရှိတယ်။အဲ့ဒါကိုလုံးလုံးကြည့်ကြည့်ပါဦး။ကိရိယာပါဒလေးနဲ့ဒီအရှိတ်ဟာဒါပါအလုပ်တာပါဖြစ်လို့လေ။မဖြစ်တာပါလို့ကိုယ်လည်းသူစရာပြောနေတယ်ဒီပါလို့ပြော။အဲ့တော့ကံမြောက်တာကံမြောက်သလားမမြောက်သလားတော့ကြည့်ရကံမြောက်တာနဲ့အတူတူဖြစ်တဲ့သွားတာပဲဖြစ်ဖြစ်ထိုင်တာပဲဖြစ်ဖြစ်အဲရက်တာပဲဖြစ်ဖြစ်အိတ်တာပဲဖြစ်ဖြစ်စကားပြောတာပဲဖြစ်ဖြစ်အိုးဝတ်တာပဲဖြစ်ဖြစ်ကြီးကြီးချင်းနဲ့ဆွတာပဲဖြစ်ဖြစ်စားတာပဲဖြစ်ဖြစ်အဲ့ဒါကိုရှိပါကံမြောက်တဲ့ဟာနဲ့အတူတူလုပ်တဲ့ဟာဖြစ်တော့ရှိပါခုနက30ခုထားတာလည်းပဲအဲ့ဒါကံမြောက်တဲ့ဟာနဲ့ဖြစ်တော့ရှိပါကံမြောက်တဲ့ဟာနဲ့မဟုတ်ဘူးဆိုရင်တော့သူဥပါဒနဲ့ခန္ဓာမှာပုံတော့ရှိပါတို့ရှုရတယ်လို့သိတယ်မှာအလုံးမရှုပ်ပါစေနဲ့ပြောတာ။ဒီကရုပ်ကောင်းရှုပ်တယ်။ဒါကဆက်မှာလည်းဘောရောရှိတယ်။ဒါလည်းလို့ပြောတာ။ဆက်မှာလည်းရှုပ်တယ်လားလို့ပြောစီ။ဟုတ်ပါရဲ့။ကံဖြစ်နေတယ်လားကြည့်ဖို့ပါ။အငဲမှန်တယ်လို့ပြော။ဆွဲခန္ဓာဖြစ်နေတယ်လားလို့ကြည့်ပြီးတော့ဒါကဆွဲခန္ဓာမှာမဟုတ်ပဲနဲ့ဆိုရင်ပြောတာ။အဲတကယ်လို့မှာကိုကိုဆွဲခန္ဓာတစ်ခုမရှိဘူးဆိုရင်အရင်တော့ဆွဲခန္ဓာတစ်ခုဖြစ်ခဲ့ဘူးလေဆိုတာ။အရင်တော့ဆွဲခန္ဓာဖြစ်ခဲ့ဘူးတဲ့ဟာတစ်ခုကိုပြန်ရှင်းနေလဲသားလေ။ဘာလို့လဲဆိုတော့အတိတ်ကဝါ၊အနာဂတ်ကဝါ၊ပစ္စုပန်ကဝါလေ။အခုဖြစ်နေတဲ့ဆွဲခန္ဓာမှမဟုတ်ဘူး။အတိတ်ကဆွဲခန္ဓာရ။အနာဂတ်မှာဆွဲခန္ဓာဖြစ်လို့ရှိရင်အဲ့ဒီဆွဲခန္ဓာဟာငါမဟုတ်ဘူး၊ငါမဟုတ်ဘူး၊ငါကိုယ်လည်းမဟုတ်ဘူးလို့ဆိုရှိပါမယ်။အဲ့တော့အခုပစ္စုပန်ကဆွဲခန္ဓာမရှိဘူး။မရှိဘဲအတိတ်ကဆွဲခန္ဓာတစ်ခုဖြစ်ခဲ့တာကိုပေါ်ပြီးရှိနေတာ။အနာဂတ်မှာဖြစ်ပေါ်မယ့်ဆွဲခန္ဓာကိုပြောပြီးရှိနေတာ။ဟာရော။အတိတ်ကအနာဂတ်ကပစ္စုပန်ကလို့ပြောတယ်။အတိတ်ကဆွဲခန္ဓာလည်းဖြစ်ဖြစ်ဆွဲခန္ဓာရုပ်ပဲဖြစ်ဖြစ်အခုပစ္စုပန်ဆွဲခန္ဓာရုပ်ပဲဖြစ်ဖြစ်အနာဂတ်ဆွဲခန္ဓာရုပ်ပဲဖြစ်ဖြစ်ရှိနေတာ။ဒါကအတိတ်နဲ့ပစ္စုပန်နဲ့လားဆိုတော့အဲဒူရီဝါအာသံဒီဝါကိုယ်နဲ့ဝေးတဲ့နေရာကရုပ်ပဲဖြစ်ဖြစ်ကိုယ်နဲ့နီးတဲ့နေရာကရုပ်ပဲဖြစ်ဖြစ်အဲ့ဒါလည်းရှိလို့ရကိုယ်အတွင်းကြတဲ့ရုပ်ပဲဖြစ်ဖြစ်အပြင်ကြတဲ့ရုပ်ပဲဖြစ်ဖြစ်ဣဇ္ဇတံဝါဗိဓာပါပဲဣဇ္ဇတံဝါအတွင်းဖြစ်တဲ့ရုပ်ပဲဖြစ်ဗိဓာပါအမှားဖြစ်တဲ့ရုပ်ပဲဖြစ်ဖြစ်ဣဇ္ဇတံဝါဗိဓာအနာဝါလည်းဒုတိယဝါအာတ္တိဝါအတုခုမှာဟောလာရကြကျမ်းရဲ့ရုပ်ပဲဖြစ်ဖြစ်လူရဲ့ရုပ်ပဲဖြစ်ဖြစ်ဆိုလိုတာကတစ်ဆက်တည်းပြရတဲ့အတိတ်အနာဂတ်ပြစ်ုပ်ပါဆိုတဲ့ကာလသုံးပါအဲ့ဒီကာလသုံးပါကဖြစ်တဲ့ရုပ်တွေတရုပ်တွေဥပါဒနဲ့ခန္ဓာတွေဖြစ်ရှိရတယ်
့ဒါလည်းဒါဟောလာဒီကလူထုမှာအဲဒီနာပဏိတာအဲ့လိုအခြေအနေပေါ့ဆိုတော့အခြေအနေရုပ်အခြေအနေရုပ်တွေလည်းပဲဥပါဒေခန္ဓာကဖြစ်နေဆိုရှိနေတာပဲနောက်တစ်ခါအတွင်းကြတဲ့အပြင်ကြတဲ့အနည်းဖြစ်တဲ့အဝေးဖြစ်တယ်လို့ဆိုရဲဌာနရုပ်ပေါ့ဌာနရုပ်တွေလည်းဘယ်ဌာနရုပ်ဘေဌာနာယုတ်ဖြစ်ဖြစ်ဘေချင်းရဲ့ယုတ်ဖြစ်ဖြစ်ဘေကာရယုတ်ဖြစ်ဖြစ်ဥပါဒနဲ့ခန္ဓာယုတ်ဖြစ်လို့ရတယ်။ဘယ်ဥပါဒနဲ့ခန္ဓာယုတ်ဖြစ်တာကဘာလို့လဲ။အဲလိုမျိုးလိုရှုဖို့ရတဲ့ဘုလဲလက်တော်ဘုရားလက်လိုက်လက်ထောက်တာဒီချက်ကိုပြောရမှာပဲ။ပြောထားကြတာဖြစ်တဲ့အတွက်အဲဥပါဒနဲ့ခန္ဓာယုတ်ဆိုရင်တော့သူရပြင်းနေတာမဆိုင်ပေါ့။ဒီရစကားနဲ့ပြောမယ်ဆိုရင်ဘယ်နေရာကတွေ့တွေ့ဘယ်ချိန်ကတွေ့တွေ့ဟုတ်တော့ဘယ်လိုအခြေအနေမျိုးကပဲတွေ့တွေ့ဥပါဒေခန္ဓာယုတ်ဆိုရင်တော့ရှုအရာအဖို့ဖြစ်တာဘုရားကအတတ်ကိုကြားပေါ်လာတော့အဲလိုမျိုးလိုရှုဖို့ရှုွက်ကိုတိတိကျကျလုပ်ရတာလို့ပြောတော့ဥပါဒေခန္ဓာယုတ်ပဲအဝိညာဉ်ရှုမယ်ဆိုရင်ဥပါဒေခန္ဓာဝိညာဉ်ပဲပညာသင်္ခါရဝိညာဉ်ကိုရှုမယ်ဆိုရင်ဥပါဒေခန္ဓာဖြစ်တဲ့ပညာဥပါဒေခန္ဓာဖြစ်တဲ့သင်္ခါရဥပါဒေခန္ဓာဖြစ်တဲ့ဝိညာဉ်ခန္ဓာငါးပါးရပါတယ်ဥပါဒေခန္ဓာအဲဥပါဒနဲ့ခန္ဓာဖြစ်တဲ့ယုံနေတဲ့ခန္ဓာဝိညာဉ်ကိုရှုတဲ့ခါမှာတော့အတိတ်ကအားလည်းရှေ့ရှုဝိသုပါဟာလည်းရှေ့ရှုအနာဂတ်အားလည်းရှေ့ရှုအနိယအားရှေ့ရှုအဝိအားရှေ့ရှုအတွင်းလည်းအားရှုရတယ်ဒီမက်ကအားရှုရတယ်အကျဉ်းရှုရတယ်အမှုရှုရတယ်ဟုတ်ပါတော့ဆက်တစ်ချိန်ရတယ်အဲဆက်တစ်ချိန်ပြရှင်တဲ့နေရာပြရှုရတယ်ပြောအဲအဲ့လိုမျိုးလေးဘဝနေတော့ကျုံကျုံကုန်ကုန်ကြည့်ကြည့်လိုက်တာတကယ်တော့ဒီမှာတော့ဥပါဒေခန္ဓာဆိုတော့ဘယ်ဟာဥပါဒေခန္ဓာဖြစ်ဖြစ်လို့ဘယ်လိုပြောတော့ဟောကုနာစက်တိရားချုပ်တာတကယ်တော့ဘာဥပါဒေခန္ဓာဖြစ်ကိုကိုဥပါဒေခန္ဓာဖြစ်ဒုဥပါဒေခန္ဓာဖြစ်ရှိလားရှိအဲလိုပဲဓာတုမြဥပါဒေခန္ဓာဟုတ်ဥပယဥပါဒေခန္ဓာဖြစ်ဒီဒီဥပါဒေခန္ဓာဖြစ်ရှိလားရှိအဲကဥပါဒေခန္ဓာဖြစ်နာယဥပါဒေခန္ဓာဖြစ်ရှိလားရှိလို့ပြောတာပေါ့အဲလိုဥပါဒေခန္ဓာဆိုတော့ဘယ်ဟာဒီနေအဲရှုလို့ရှိရင်ကတော့ရှုတဲ့အခါမှာသူ့ရဲ့ပျက်စီးတာသူ့ရဲ့ကိုယ်မဟုတ်တာသူ့ရဲ့ဒါသိုးမရတာပေါ့နော်သူ့ရဲ့ဒါသိုးရတာတကယ်လည်းသူကသိုးရနေတာတကယ်လည်းသူကကိုယ်မဟုတ်ကိုယ်မဟုတ်တာပေါ့ဥပါဒေခန္ဓာတက်ဟုတ်လားကံကိုယ်လုတာမဟုတ်လားကိုယ်လုတာမဟုတ်ဘူးလို့ပြောကိုယ်ကလုံနေတာကိုယ်ကလည်းဒီနေ့ပြည်ကိုယ်တယ်လို့ရှိရင်ကိုယ်ခိုးတာမဟုတ်ဘူးလို့ဒါပြောရတယ်ကိုယ်သွားကိုယ်နေသူများကိုလိမ့်ပြီးလို့ဆိုလို့ရှိရင်ပဲလေနာကိုလောက်တာမဟုတ်ဘူးလို့ပြောတာကိုလိမ့်နေကိုလိမ့်နေရတယ်လို့ပြောတာကိုလိမ့်နေတာလို့ပြောမှဆိုတော့ကိလေသာအနေနဲ့ခိုင်းနေတာမလုပ်ရဘူးဟိုနောက်ကတော့နောက်ဝင်ပြီပေါ့နောက်ကတော့နောက်ဝင်ပြီနတ်စကားကိုပြောနေတာနတ်စကားကိုပြောနေဆိုသူပြောနေတာသူ့ပစ္စတိကပြောနေသူ့ပစ္စတိကပြောနေလို့သူပြောနေလားဆိုသူပြောနေတာမဟုတ်ဘူးသူနတ်ထွက်သွားတဲ့အခါကျဘေးကြီးဟောင်းတယ်သူပြောတာမဟုတ်လို့သူမသိရဘူးကိုယ်ရဲ့အဲ့တဲ့အဲ့တော့ဥပါဒေခန္ဓာကိုမဟုတ်ဘူးဥပါဒေခန္ဓာအနတ္တပဲပေါ့ဥပါဒေခန္ဓာကိုမဟုတ်တယ်ပဲကိုမဟုတ်တဲ့ဟာကပြည့်စင်မှာပြည့်စည်းတဲ့ဟာကကောင်းမွန်တယ်ဖူဝါကိုမဟုတ်ဘူးပြည့်စည်းတယ်ဖူဝါတယ်ကိုမဟုတ်တာအနတ္တပြည့်စည်းတာအိစာဖူဝါတာကဒုက္ခနေကြရဲ့ဒုက္ခရဲ့အနတ္တရဲ့လို့ဥပါဒေခန္ဓာလက္ခဏာကိုဒီလိုအတိနေပြီးပြီလို့ဆိုရတယ်။ဒီအနိစ္စဒုက္ခအနတ္တဖြစ်တဲ့ဟာကိုငါလို့ပဲမှတ်နေတော့ငါဟာလို့လည်းမှတ်နေတော့ငါကိုယ်ရဲ့အတ္တလို့လည်းမှတ်နေတော့ဒါဆိုလို့ဒီပေါ်တော့နော်အဲလိုဆိုလို့ရှိပါလို့ပြောတော့ဒါအနတ္တလက္ခဏာသုတ္တံကပြောတဲ့ရှုွက်တင်တာပေါ့ဗျာနော်ဒါနဲ့လည်းခဏတုတ်တာဆိုတော့မြတ်စွာဘုရားပထမဆုံးဒီသာဝတိကိုဓမ္မစကြာဟောတယ်ဆိုတော့ပြရမှာเนาะတရားဟုတ်ဓမ္မစကြာဟောတာပထမတည့်ရတော့ငါးပါးဟောတာလည်းတပါးပဲဒီလိုဆိုတော့ဒုတိယတည့်ရကြတော့လည်းပဲတပါးပဲဒီလိုဆိုတော့နောက်တတိယတည့်ရလည်းတပါးပဲဒီလိုဆိုတော့၅ရက်ဒီဟောတယ်ဓမ္မစကြာ၅ရက်ဟောလိုက်တဲ့အခါကျ၅ပါးလုံးဓမ္မစကြာပြီးတော့ဓမ္မစကြာလည်းပြီးသွားတော့ဥပါဒေနဲ့ခန္ဓာဆိုတာဘာလို့ဆိုတော့ဒီတာဥပါဒေနဲ့ခန္ဓာဘာလို့ဒီလဲဆိုတာဒုက္ခပဲဒုက္ခရိယသစ္စာကိုပြီးသွားတယ်ဒုက္ခရိယသစ္စာပြီးတော့ဩဒီဒုက္ခရိယသစ္စာဆိုတာဒါကိုငါလို့ထင်လို့ငါဟာလို့ထင်တယ်အ
ချစ်တာလို့ဆိုတော့သမုဒ္ဒရာအရိယတိသာပဲဖြစ်တယ်။သမုဒ္ဒရာအရိယတိသာပြီးတော့ဒုက္ခဖြစ်တာရဲ့ဒါဒုက္ခငြိမ့်နေတဲ့ဟာကိုပြီးတော့ဒုက္ခငြိမ့်နေဆိုတာရဲ့နိရောဓအရိယတိသာပဲဖြစ်တယ်။အဲ့တော့ဒုက္ခသမုဒ္ဒရာနိရောဓမဲကလို့ဆိုရဲအရိယတိသာ၄ချက်ကိုဓမ္မစကြာကိုကြားလိုက်တဲ့အတွက်ဘုရားငါးပါးသိတာ။ပြီးတော့ငါးရဲ့မြောက်တဲ့နေ့သိသွားတဲ့အခါကျတော့ဟောအနတ္တလက္ခဏာဒုက္ခကိုဟောတော့နရလည်းငါတို့ကလည်းပဲတို့တို့ပေါ်ရမှာခေတ္တကြီးကျုပ်တို့ကြွားပြောတာမဟုတ်ဘူးတပားမှမသိဘူးနရလည်းငါတို့ကဘာလို့မသိတာတော့လို့ဆိုတော့နရလည်းငါတို့ကအနိကေတခုလည်းမှန်တယ်ခုတ်ကအနိကေလည်းမှန်တယ်ခုတ်ကအနိကေကဘူးမှမပြတ်ဘူးဘူးမှမသိရဘူးတပါးစက်ကြတော့ပြန်သွားနေလို့ဆိုတာရုဒ္ဓအနိကေလည်းမှန်တယ်ဒီကေချာသာဝရတိကေနဲ့ခௌရကတိကေဒါငုတ်ကတိကေတို့ကိုချာနေတယ်။အဲ့တော့ဒီဓမ္မစက်ကြာလည်းဘယ်ဘုံကြီးမှမပြအောင်။အဲ့တော့ဓမ္မစက်ကြာမတင်ရတဲ့ခါကျတော့ဓမ္မစက်ကြာရဲ့မခင်ကြီးရဲ့အမှန်ကပဲ။ဒီမခင်ကြီးမှန်ကန်နဲ့ဘာလို့ဒီမှာမစွန့်နေမှန်ကန်နဲ့။မစွန့်နေဘူးမသိတော့စွန့်နေမရှောင်တာ။မစွန့်နေမရှောင်တတ်တဲ့အတွက်မခင်ကိုပြီးတော့ဘယ်ရမှာပေါ်တော့ဓမ္မစက်ကြာမသိတော့အနတ္တလက္ခဏာတုတ်တာနရလက္ခဏာသုတ္တာဟောတာလည်းခံနေတယ်။ယူပါမိကုဝိနတာဝေဒနာတိညာတိခါရဝိညာဏမိကုဝိနတာလည်းဟောတာ။ဒုဝိနတိညာတိခါရဝိညာဏညာနတာပဲလို့။အကုန်လုံးယုတ်ပြီလို့ထင်တာ။ယူပါလို့ပြောလိုက်တယ်ဆိုတော့ယူပါယုတ်ဟာမိကုဝိရဟန်းတို့ရေအနတ္တအနတ္တပဲလို့။ယုတ်ဟာအနတ္တပဲกว่าလို့ပြောလိုက်တယ်ဆိုတော့။ဘေယုတ်လို့ဘုရားရဲ့ခန္ဓာယုတ်ကအတုဟာခန္ဓာနဲ့ဘုရားရဲ့ခန္ဓာယုတ်ကမသိဘူး။ဥဒ္ဒရာယုလကံမသာယုလမသိအာဇာယုလကံမသာယုလမသိဘာပြောဘာမပြောတာဘာလို့မပြောရလဲသူကတတလက္ခဏာတုတ်တာဟောတာပိသဝိ၅ခုဟောပိသဝိ၅ခုပိသဝိ၅ခုဟာရှိဝပဲယုတ်ကိုသူတို့ပြီးရဖြစ်တယ်တန်ခိတ်တိငါပင်စုပါဒနဲ့ခန္ဓာဒုက္ခဟောတာညာဟောဥပါဒနဲ့ခန္ဓာဒုက္ခပဲသူကသိနေပြီဆိုတော့ဒုက္ခဖြစ်တဲ့အာဟုသာရှိရမှာလို့ရတယ်။ဒုက္ခသစ္စာဒုက္ခဖြစ်တဲ့အာဟုသာရှိရမှာလို့ရော။ယုတ်တယ်ဒုက္ခမဖြစ်တဲ့ယုတ်တယ်လည်းရှိခဲ့တယ်။ဒုက္ခမဖြစ်တဲ့ဝေဒနာတွေ၊ဉာဏ်တွေ၊သင်္ခါရဝိညာဉ်တွေလည်းရှိခဲ့တယ်။ဒုက္ခဖြစ်တဲ့ယုတ်ဝေဒနာ၊ဉာဏ်၊သင်္ခါရဝိညာဉ်တွေရှိရမှာလို့ရော။သူရှိရမှာကိုရှိဖို့ပြောတဲ့ခါကျနေသာဒုက္ခအနတ္တရှိဖို့ပြောတာ။ယုတ်ကိုသူပြောနေတော့ဝေဒနာ၊ဉာဏ်၊သင်္ခါရဝိညာဉ်ကိုသူပြောနေတော့ဓမ္မစကြာပြောခဲ့တဲ့အတိုင်းဆိုတော့အဲ့ဒါကောက်တယ်ဘေဘုံကြီးမကောက်တာအဲ့ကျဖြစ်ဘဝဝန်နေကြတယ်ကဲမပေါက်နိုင်တော့ပါလားအဲ့တော့မပေါက်နိုင်တော့တော့ပါလားဆိုတော့ပေါက်တဲ့လူကလုံးကြတယ်ပြီးတော့တို့တို့လည်းမတူတော့ဘူးတို့လည်းမတူရတော့ဒီဝဲစရဲတော့နားလည်းမတူဘူးဘာလို့လဲတကယ်တော့ဒီနတ်ရလက္ခဏာတို့တော့တော့ပေါက်နတ်ရလက္ခဏာတို့တော့တော့မပေါက်ခဲနဲ့နရလက္ခဏာတုတ်တာကိုရှုပွားတယ်။ဘယ်လိုယုတ်တိရှုလဲ။ရှုတယ်သူယုတ်တိကောင်းရှုများပုဂ္ဂိုလ်ရာလုံးလုံးနေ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 တိုင်းနဲ့နဲ့နဲ့ကြွားကြွားနဲ့ခြားထိုင်ထိုင်နေနေပေါ့ဗျာ။ဒါကပြောရပြောတယ်ပြောတယ်စားစားတယ်စားတယ်နဲ့ယုတ်တိရှုတယ်။ဘာလိုက်ဒီလိုပြောမရှုရမယ့်ဘူး။ရှုရမယ့်ယုတ်ဗုဒ္ဓတွေသွားရှုနေတဲ့အခါကျတော့ညာကင်းနဲ့ပေါင်းနေနေထိုးပြပါရဲ့လို့ဆိုရင်အခုလိုစိုက်တင်နေတာထုတ်လိုက်ပြီဆိုတော့ဘယ်လိုလုပ်မလဲကတော့အဲလိုသူတို့စိုက်တင်နေတာဘယ်လိုလုပ်လိုက်ကြလဲဘောပဲပေါင်းထုတ်ပါသေးတယ်ပေါင်းနေထုတ်တာဘောပေါင်းမှမသိတာကြီးကပေါင်းပန်းစိုက်တင်မှမသိဘူးဟောအဲ့ဒီကကြာလူရဲ့ရုပ်ဝိညာဉ်တည်းတဲ့ခါရဝိညာဉ်ကိုပို့လို့ပါတကယ်တော့လူဒီမှာအပူရောက်နေတဲ့ကံကနေဖြစ်စီတာဆိုတော့အပူရောက်ဘောဆိုဒီကံကိုလို့တောင်မှမဟုတ်ပဲသူ့ရဲ့ဇက်လေကြီးကဒီကနေဆက်လက်ပြီးကံတဖြည်းလဲပြီးတော့ကံမြောက်တာ။အဲ့ဒါပေါင်းတယ်။ဒီဘော။ဒါပေမဲ့လူရောင်ကတော့ဆောင်းနေတယ်။လူလူလိုပဲကံထူ။အဲ့ဒီလူရောင်ဆောင်းနေတဲ့အဲ့ဒီရုပ်ဝိညာဉ်တရားတွေခါဝေးနှုတ်ပြ။နှုတ်ပြဟိုရံအတွက်အနတ္တလက္ခဏာတုတ်တာဟောတာ။ဟောပဲအနတ္တလက္ခဏာတုတ်တာကပြောချက်ကိုဘယ်သူမှနားမလဲ။ဘယ်သူမှနားမလဲတဲ့အခါကျတော့ရုပ်တွေကိုရှုဝိညာဉ်စုလာခဲ့ကိုရှုဉာဏ်ရည်တင်ခါရတဲ့ဝိဉာဉ်တွေကအကုန်ရှိတယ်ဘယ်လိုအဲ့လိုရှိတော့ဟာလဲစိတ်ကြီးလည်းအကုန်ရှိအဲ့လိုရှိတဲ့အခါကျတော့တွားတယ်ဒီပါးကြီးပါတယ်ခါတုတ်လို့ရောက်တယ်အဲ့အဲ့တော့ပြောမစင်တော့
နဲ့ကလက္ခဏာတုတ်တာနားမလည်ဘူးနော်အခုဒီကမမေးတာရေဒီပါနေတော့ဥပေရထားပြီးပြောတာအနတ္တလက္ခဏာတုတ်တာမပြောဘူးနော်အနတ္တလက္ခဏာတုတ်တာဟာသူ့ရဲ့ရှုခွက်ဖြစ်တယ်ရှုခွက်မှာအရှုခံရတဲ့အရာပေါ့နော်အရှုခံရတဲ့အရာကိုရှုခွက်မှာပြောတာအရှုခံရတဲ့အရာကိုသူကပြောတယ်ဆိုဥပါဒိနေခဏလွယ်ဥပါဒိနေခဏလွယ်လို့အရှုခံရမယ့်အရာရှိဒါနဲ့လည်းနတ်တုတ်တာပြီးပြောတာခုနပြောတဲ့တိုင်နဲ့နေသတုတ်တာနတ်တာပြီးတော့နတ်တာလည်းနတ်တုတ်တာပြောတယ်နေသတုတ်ကနတ်တာလည်းမကဘဲနဲ့အဲ့ဒီနေသတုတ်ကနတ်တာဖြစ်တဲ့ဟာတွေကငါမဟုတ်ဘူးငါမဟုတ်ဘူးငါကိုယ်ရဲ့မဟုတ်ဘူးလို့ဆိုတာတွေပြီးပြောတာအဲ့ဘုရားဘာပြောလဲဆိုတော့အနေသတုတ်ကနတ်တာဖြစ်နေတဲ့ဟာတွေကိုတဲ့ဣဒံမမအဲ့ဒါတွေကငါဟာလေလို့ယူရင်တဲ့သဘလို့ရူပါလျောက်ပိုင်အားတကယ်လို့မနိစ္စဒုက္ခအနတ္တဖြစ်တဲ့ဟာတွေကိုငါလို့ကြည့်ပြီးတော့အပ္ပတမိပေါ့ပြီးတော့ဒီငါရဲ့ရုပ်ဝိညာဉ်ပညာသင်္ခါရဝိညာဉ်ညာအနိစ္စဒုက္ခအနတ္တဖြစ်နေပြီမယ်အာငါဒီအတ္တိဖြစ်ငါလို့ရှိရင်တော့ဝါငါငါမတော်ဝါဘူးဗျာဒီပြည်သားတို့ကပြောကြတယ်ငါရဲ့ကိုယ်ရဲ့အတ္တလို့ရှိရင်တော့ဝါမလားတော်ပါဦးဗျာအဲ့လိုမတော်ပါဘူးဗျာလို့ဆိုတာတွေကိုဒီစားရုပ်ဒီကရှောက်ပြီးတဲ့ခါတည်းမှာအဲ့ရံကိတိရူပာတိဒါနာရကပိစုပါဏနဲ့သူကနေဖောက်ကပ်ပုံစံပေါ်လာခုနလိုပဲဥပါဒနဲ့ခန္ဓာရုပ်စဉ်ပဲအတိတ်ကဟာပြီးအနာဂတ်ကဟာပြီးပိစုပါဏဟာပြီးအဒီဟာပြီးအဝိဟာပြီးအသင်ဟာပြီးအပြင်ဟာပြီးအဲ့ဒီဟာတွေကိုတဲ့အဲဣဒ္ဓမမဣဒ္ဓမမဒါတော့ရင်ငါငါမဟုတ်ဘူးဒေသောပတိဒါတော့ရင်ငါမဟုတ်ဘူးနမေသောအတ္တဒါတွေအရင်ငါကိုယ်ရဲ့အတ္တမဟုတ်ဘူးလို့ဆိုတာမျိုးကိုဧဝမေတ္တာယထာဘုရားသမ္မပညာယဓာတ်တ်ပါဆိုတော့အဲ့လိုအမှန်ကန်နေလို့ရှိကြပါဘုရားတို့ဒီကိုချုပ်ပြောတာပေါ့ဗျာအဲ့ပြောသွားတာကိုအခုဒီကမှာဒါငါလည်းဒါဖြတ်ရှင်ရနေရတာလို့ပြောမှတ်ပါဗျာအဲ့ဒါပါအဲ့လိုမျိုးလို့ရှိတာမျိုးတော့ဒီရဲ့ရှုခွက်ဖြစ်တယ်ရှုခံကြရဘူးပြီးပြီးကြောင်ကြောင်ထင်တယ်အောင်အခုဒီစားကြောင်ကြောင်ပါနော်ပြီးပြီးကြောင်ထင်တယ်အောင်ဆိုတော့ကံလုတဲ့အခါမှာပါတဲ့ယုတ်ကံလုတဲ့အခါမှာပါတဲ့ဝေဒနာပညာသင်္ခါရဝိညာဉ်အဲ့ဒါတွေကဥပါဒနဲ့ခံတယ်ကံလုတာမဟုတ်ပဲနဲ့ကံမမြောက်တဲ့လုပ်ငန်းလုပ်တဲ့အခါမှာကံမမြောက်တဲ့စကားပြောတဲ့အခါအမေမြောက်တဲ့အင်းနဲ့မြေကသာကိုလည်းအပန်းထားနေတဲ့အခါမှာယုတ်ဝိညာဉ်ပညာသင်္ခါရဝိညာဉ်တွေရှိလိမ့်မယ်။ထားပါ။အဲဒီလိုချုပ်ပါ။အဲကံလုတဲ့အခါမှာယုတ်ဝိညာဉ်ပညာသင်္ခါရဝိညာဉ်ကတော့ဒီလိုအတွေ့အမြင်ထားဆက်ချုပ်ပါ။ဒါတော့ကံစရာလည်းပြီးပါလေ။ကံစရာပြီးတယ်ဆိုတာပါလို့ဆိုတော့လုံးပါတော့မကောင်းတာဖြစ်ဖြစ်ကောင်းတာဖြစ်ဖြစ်။ကံမြောက်ခြင်းဘာလို့ရောမှာမသိဘဲနဲ့လို့ဒီဝဲနဲ့လောက်တာအခံရောက်တာ။ဘုံမလိုမဲ့မင်းအလူပဲ။ဒါမှမင်းသိလို့ရှိရင်မင်းမင်းပို့လေးပါမှာ။မင်းငါ့ဘုပါမှာလို့ပြောနေ။ဒါလို့ဆိုတော့ငါတော့မသိတော့ဘူး။ဒါပေမဲ့ငါ့ဘုပါတယ်လို့ပြောတဲ့ဟာကလေးကိုဘုဒ္ဓောရှိဘုဒ္ဓောရှိငါတော့အလူပဲနေ။သူ့အလူပဲလို့သူ့အလူပဲတာလောက်ရတာ။ဘယ်အသိဉာဏ်နဲ့လောက်တာလဲ။မသိဘဲနဲ့လောက်တာ။ဒီဝိနည်းလောက်တာကပฏิကအဝိဇ္ဇာအဝိဇ္ဇာပြစ်ဆရာဆိုတော့အဲ့ဒီပฏิကကိုထောက်ပြီးမြဲသင်္ခါရလုပ်ဖို့ပေါ့ပฏิဝိနည်းလောက်တာသင်္ခါရပဲကံနေရပฏิဝိနည်းလောက်တာတိမိလောက်တာသင်္ခါရမဟုတ်ဘူးအတိနည်းလောက်တာသင်္ခါရမဟုတ်ဘူးပฏิဝိနည်းလောက်တာသင်္ခါရပဲအဲ့တော့ငါကံမြောက်သလားမမြောက်ဘူးလားလို့ဆိုတော့လုံးလို့ဖြစ်ပွားတဲ့ဖြစ်ပွားချက်အကျိုးဝိတိတူလားကိုယ်ကိုယ်ကိုယ်ပြရလုံးလုံးဖြစ်ွားတဲ့ဖြစ်ွားချက်အကျိုးကိုမေတ္တိပဲနဲ့ဆိုရင်ငါအတာတော့တော့ပါတယ်ဘယ်လိုပြောအောင်ဘုမတဲလေးနေရှိတဲ့လေးနေဟာရုပ်ပဲအဲ့ဒီပထဝီဟောဒီကဝါရောဒီပါပါတဲ့လေးနေရှိတဲ့လေးနေဘာလို့ရှိလာတော့တရားရအောင်ရှိတာတရားဘယ်လိုရဘယ်လိုရမှာလို့တော့မသိဘူးပေါ့ဒါလုံးလုံးရင်းနေပဲတရားဆရာတွေကလည်းအဲ့တိုင်းပြောတယ်အာမဘုဒ္ဓတရားတွေလုပ်နေတယ်ရှိတဲ့ဘုဒ္ဓတရားတွေတော့ကားတော့မှာရှိတာပဲပြောတာအောက်ပြောတာအဲ့ဒါကြီးကဘောလား
မှာပါလိမ့်မယ်အဲမျိုးကပေါ်တော့တယ်ပေါ့တရားတော့တရားမဟုတ်ပေမဲ့လို့လည်းပဲအဲ့ဒီဟာကိုတရားမဟုတ်ဘူးလို့ကတော့ပြီးတော့တာပါလေပေါ်တဲ့ဟာကိုတရားလို့ပြောတာပေါ့အဲလို့ပြောတာအဲ့တော့မပြီးပဲနဲ့လောက်တာလို့ဒီလိုလို့မရှိတာဘူးမပြီးပဲနဲ့လောက်တာဖြစ်နေတယ်မပြီးတာအာဝိဒါလောက်တာနဲ့ခါတာဒါလည်းကံပြီးအဖြစ်ပြည့်ရှိပါလို့တင်ဖြစ်ပြည့်ရှိဆိုဘာဖြစ်ပြည့်လို့ဒီအကုန်လုံးဖြစ်ပြည့်ပေါ့အကုန်လုံးတစ်ခါလဲအဲစိတ်ကူးတာတော့စိတ်ကူးတာလဲသူ့ကိုစိတ်ကူးပြီးပြည့်တာဒါကြိုးကတစ်ခါခံစားရခံစားရလို့ဖြစ်ပြီးပြည့်တာပရမတ်တွေကတော့ဘာကြည့်လိုက်ကြည့်လိုက်ရက်နေတယ်လို့ကိုမရှိဘူးပေါ့လားရက်နေတယ်လို့ကိုမရှိဘူးလို့ဆိုတော့ဖြစ်ပြီးပြည့်တော့တာလေဆိုတော့ဒီကြရအများကြီးကြည့်ရအောင်အဲ့လိုကြည့်တော့ဘာမှမအောင်ဘူးလေကြည့်ပြီးပြတ်သွားတယ်ကြပြတ်တာညီနေတယ်ကြမင်းပြတ်တာညီဝင်မှာပေါ့ကွာပြတ်တာညီဝင်တော့ဘာဖြစ်မှာလဲဘာလဲဘာလဲဘာလဲမပြောဘူးကြည့်ဟာပြတ်တာညီဝင်တယ်ကြပြတ်တာမရှိတော့ပေါ့ကွာပြတ်တာမရှိတော့ဘာလဲဘာလဲဆိုတော့မပြတ်တာရှိတာပေါ့ကွာအဲ့မပြတ်တာရှိတော့ဘာဖြစ်မှာလဲအဲ့မပြတ်တာနေမှာပဲကွာဟောခဲ့လို့ပြောတာပြောမယ်ဆိုတော့သူကပြောအဲ့နေမှာပေါ့လို့ပြောလိုက်တယ်ဒါနေမှာမဟုတ်ဘူးလို့ပြောတာသူကနေမှာပေါ့လို့ပြောတယ်ပြတ်တာတော့ကွာတွေ့ပြီကွာတော့အဲ့ဒါပြက်တာငိမ့်သွားပြီပြက်တာပုံသွားပြီဆိုတော့ပြက်တာကိုရောက်အဲ့မပြက်တာအနေမှာပေါ့လို့ပြောရတယ်ကွာဟောနေမှာရောက်ပြီတဲ့သူတို့ကနေမှာရောက်ပြီတဲ့လို့ပြောလို့ကွာနေမှာရောက်တာနေမှာရောက်လို့ဘယ်လိုမှမလုပ်သိဘူးဘယ်လိုမှမလုပ်သိဘူးမတိဘဲနဲ့လောက်တာမတိဘဲနဲ့လောက်တာကဒါအာယူပါဘူးလို့ပြောရအောင်ပါဘုရားကာမဲလာကဲအာယူပါကံအဲ့တော့သူတို့ကမတိဘဲနဲ့လောက်တာကာမဲဟောကတော့ကမ္ဘာတင်းသားနဲ့ဒီကနေ့စားတာပေါ့။အဲဒါတည်းစားမှပြပါဘော။ငါတည်းစားလို့ရှိရင်လည်းလက်တော့ပါလို့ရမှာမဟုတ်တော့ဘူး။စားတော့ကြားလို့ရမှာမဟုတ်တော့ဘူး။ခြံလို့တော့ရမှာမဟုတ်တော့ဘူး။ဒီမစားရတဲ့အဲဒီပဲဖြစ်တော့တယ်ပေါ့။အဲတော့အားရတော့ဖြစ်ရမှာပေါ့။အားတယ်ကအိုးတယ်။စားဖို့ဝေးရမှာပေါ့။ဘိုးဘိုးလို့ရှိရင်ချင်းလေးကပဲလို့ပါမယ်။အဲလိုနဲ့မပူလေးဆိုင်ပဲလို့ပါမယ်။အေးရင်းစပိုက်ပဲလို့ပါမယ်။ဘိုးကလည်းအေးရင်းစပိုက်ပါမယ်။ဘိုးလည်းဆိုင်ဆိုင်ဒီဘူရီချက်တာတွေဒီပါတာတွေကတော့လို့အားလုံးရပါတော့ဒီကတိကျောက်ဘုရားအဲ့လိုကိုလုံးကမှမရဘူးဝတ်တာလည်းပြည့်ပြည့်အစားစားတာလည်းပြည့်ပြည့်ဒီလိုတစ်ခုပြောရဆိုတာလည်းပြည့်ပြည့်နေရာထိုင်တာလည်းပြည့်လောက်လာခိုင်တာလည်းပြည့်သောတာရှင်အကြောင်းမိထိုင်တဲ့ရောက်ပြောဆိုခြင်းအကြောင်းအကုန်လုံးကိုတိတိပြီးလောက်တာလို့ဆိုတာဒါကမမြောက်ဘူးဒါမှမဖြစ်ဘူးမတိဝဲနဲ့လောက်တာကဖြစ်တာမတိဝဲနဲ့လောက်တာကဖြစ်တာပဲဆိုတော့မတိတာအဝိဇ္ဇာအဲ့ဒီဘက်နဲ့အဲမသိတဲ့အတိုင်းမသိဘဲနဲ့လှုပ်လျားတာကသင်္ခါရသင်္ခါရကံပဲပြီးတော့ကံကိုသိတာလို့ပြောတော့ကံကိုသိပါလို့ဆိုတာကံလိုလို့သိအောင်တော့ငါမသိဘဲနဲ့လှုပ်တာလည်းကံရောက်ပြီအဲ့ဒါလို့ကပါတယ်များအတိနေလို့ပါပဲအတိဆိုဘလောက်ပြင်းပြတဲ့အတိရဲ့ဆိုဒီလောက်ပဲအဖြစ်ဖြစ်ပါပဲဟိုကတော့ကဟိုးတယ်သိတယ်ဘယ်လိုသိလဲဟောကအေးမပါဘူးဟောကနာဘူးမရှာဘူးပါကဲဒီပြီးอ่ะဘယ်လောက်နဲ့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 ရှိဘူးကဲဒီမစားတယ်ဒီနဲ့စားတယ်ဘယ်ဒီနဲ့စားလို့ငါအပြောစားတာငါကောင်းလို့စားတာငါဘူကရညတာဘူးပြစားရင်ညတာတော့ဖြစ်ငါစားတာဒါဒီနဲ့စားတာပဲဒီပြီးဘယ်လောက်ညတ်တယ်ပြောမှတ်နေရတာတကယ်ကိုမှတ်ရနိုင်ဘူးဒီရဖြစ်တယ်ကွယ်ဒီပြီးရဒီပြေပြေလို့များတော့ဟိုလောက်ကတည်းကအတိနောက်ဘဝအတိရှင်းဘဝအတိဟိုဘယ်လိုမှမပြောနိုင်တဲ့အတိအဲ့လိုမျိုးလို့အတိဖြစ်မှပြီးတယ်လို့ကရှင်းပြတတ်ကြပါလားကာတမိသရာကံကူကငါတော့သားတယ်လို့ဒီကမျိုးလောက်သူကအတိကိုရှင်းပြလို့ရအတိကသိရပါအဲ့ဒါပဲဒီကအဲ့ဒါပဲသိရပါအတိကိုမခင်တဲ့ခါကျတော့ဘယ်အတိနဲ့ပြီးလို့ဆိုတော့ငါစားနေတာအပတ်တည်းလို့အာရိဘူးတည်းအာရီခါခါနေတဲ့သားသားတွေအမကြီးကူလားဆက်စုရချက်တယ်ဒီလိုကြောက်ပါဘူးလားဗျာတော့ကိုကြောက်နေကိုကြောက်နေတာလေရိုးတရားလေးတော့ပြေးပြီလို့ဆိုတော့ဒီလိုတော့ကြောက်အောင်လို့တော့အဲ့လိုဘယ်လိုလုပ်ပြီးတော့အားရပြေးမှာလဲပေါ့သူကအဲ့လိုမျိုးလိုချင်းချင်းမှတကယ်သူအသိကိုကျိုးချင်တာပြေးပြေးအပြီးလည်းမဟုတ်ပါဘူးဗျာတော့သားတရားကိုခဏရိုးတရားလေးလို့ခံနေရတာဗျာကျုပ်ရောတော်တယ်မှာဒီတစ်ခုသွားနေတယ်သားတရားမှာကြောက်ဖိတ်အဲ့ရလည်းပဲသမထကိုတုံးချကြတယ်။ဘယ်နဲ့ကြတော့လေးဘုံဘလီပါနေတာ။အဲ့ဒီဘဝရဲ့ကွာဘာသာလို့ပြောင်းအဲ့ကြတဲ့အတန်းကြီးတစ်ခုဒီအတန်းကိုတောက်ပြီးဝါးလိုက်တာ။သူကြိုးပြီးတော့မွေးရောဖြတ်ပြီးတော့
လက်တတိလောက်ဖြတ်ပြီးချက်ထားလို့ခြင်းတယ်လို့အဲ့ဒါကြီးကလေးဝါလို့လည်းမရဘူးဝါလို့မရတယ်ပဲဒီလိုလို့လည်းခဲ့တို့လည်းအန်ဂျင်းနေပြီများအဲ့ဒါကိုကြီးလို့ခြင်းတော့လည်းအန်ဂျင်းသားပေါ့ဟုတ်ချင်မှလည်းဟုတ်ပါဘူးကွာဒါလည်းဘလို့ခက်တာဒီကလည်းသားသားလည်းခက်နေတယ်ဒါကနေတော့သိသားဒီကနေရတာပေါ့။အကျဉ်းလား။အရင်ကပြုတာကဘာဒီကဘယ်ကြောက်သားတယ်ကွာ။ဒီကြောက်သားတယ်ဆိုကိုကဒီတော့ရုပ်ရည်ချင်းလုံးတော့ဖြစ်နေတယ်။အဲ့တော့ကဘာမှမခက်ပြီးတော့ဘယ်မှာနာတော့နည်းနည်းတော့ရပြီ။အစလုံးကတော့ဒီကုလားဒီညာလုံးကတော့ဘယ်ယူလို့ရမှာမလို့လို့ပြောဆိုတော့ပါတော့။ဒါပဲဒီကုလားဒီညာ။ဒီလိုပေါ့။ဒီလိုလိုမယ်ဟာဒီလိုညာပြောကြ။ဒီလိုလိုအမြဲဒီမှာကဲတာဒီအရမနာရဒီကိုရအမြဲတမ်းဒီဒီနေနေကျုံကမိန်းတာပါတာသို့ဒီသေးပါဒီလိုလားအဲဒီလိုပြောတာပေါ့အဲ့တော့သူ့လိုသားတာသားချင်းရဲ့အကြောင်းကတကယ်ဒီကိုကရမြတ်တာအဲ့ဒီအကြောင်းကိုအကြောင်းမှန်တယ်ဒီကသိတယ်သတ္တုရားတွေလူသိတာအပြီးပေါ့အဲ့တော့သူ့လိုသားတော့ဖြင့်အဲ့ဒီအသိနဲ့ပဲလောက်တာဆိုရှင်ညမမြောက်ဘူးဘုံပါရအာတမေဟိုရပွက်နေတယ်တမေဟိုရပွက်နေတယ်တမေအခဲကြီးကမလားအခဲမဲ့လို့လည်းမရှိဘူးဆိုတော့တမေလေးပါကြီးအဲ့ဒီကလည်းပြောခဲ့လိုက်တမေဟိုပြတ်တော့အဲ့ဒါအဲ့မဲ့လို့မရှိခဲ့တော့အခုချက်တာတော့မဟုတ်ဘူးဟုတ်ခဲ့ပြီလေကျပါလို့တော့ဒီတမေဟိုကနေပြတ်သွားတာဖြစ်တယ်ဆိုတော့ဒါကိုလောက်ချင်ရှိတာဘုံလို့လောက်တာပဲညမမြောက်လုံးတော့လုံးတာပဲကံကာအလုံးကိုခေါ်တာလို့ဒါလုံးတာကံကြောင့်မတိချင်းနဲ့လုံးတာအဝိဓာနဲ့လုံးတာမှာကံအဝိဓာဖြစ်တော့လဲတဏအဝိဓာနဲ့ကြိုးလို့တော့ကံကြောင့်မတိတော့လည်းပို့ပြီးတော့စိတ်ကမျိုးတည်းလိုလာတဲ့ဒီနေ့တော့ဒါတက်တာပေါ့ဒါကပါဏာရီနဲ့လုံးတာလည်းပါးပါမယ်ဒိဋ္ဌိနဲ့လုံးတာလည်းပါးပါမယ်အဲဒါကတဏတို့ပါဏာတို့ဒိဋ္ဌိတို့ကြောပါထားလို့ပြောလိုက်တော့ဘုရားပါတော့ပတိချင်းနဲ့လောက်တာဘောရတယ်ပထမအဲ့လိုပတိချင်းနဲ့လောက်တာဆိုလို့ရှိရင်ကံရောက်တယ်ပတိချင်းနဲ့လောက်တာပုံပဲနဲ့ငါတိတိထင်ထင်နဲ့ဒါလောက်အောင်မှပုံထားလောက်တာလို့ရှိရင်အဲ့လောက်တာရောက်ဘူးတော့ကံရောက်တဲ့လုပ်ငန်းဆိုရင်တော့ကိုယ့်ရဲ့အသက်ရှူတာလဲကံရောက်တဲ့လုပ်ငန်းထဲမှာပါနေတဲ့အသက်ရှူတာဖြစ်တဲ့အတွက်ရှုခွင့်ထားပါကိုယ့်ရဲ့ကိုယ်လက်ထုတ်ချတာကိုယ့်ရဲ့ဆန္ဒလောက်ရှိပြီးကိုယ့်ရဲ့လောက်ရှိပြီးလဲတကယ်လို့ကံလုံရင်းနဲ့ကိုယ့်ရဲ့ဆန္ဒထားပါအဲ့လိုလမ်းလျှောက်တာလဲတတိထားပါခံစားတာလဲတတိထားပါသိကူးတာလဲတတိထားပါဆိုတော့ဒါမှအဲ့ဒီကံကိုရတဲ့မှာကိုတတိထားလဲရတယ်အဲ့ဒါကိုဒါကံမြောက်တဲ့လုပ်ငန်းဖြစ်တဲ့ဥပါဒါနဲ့ဆက်စားဖြစ်တဲ့ဒီဝိညာဉ်ရဲ့ကိစ္စကိုသိကူးတာဒီကိုကာယဝိညာဉ်သိတာဒီမှာဒီကိုသိကူးရမှာဖြစ်ပါလေလို့ဆိုရအောင်ဒီနရလက်ခံတို့ကပြောရင်လည်းဒါပြီးပြည့်ပြည့်ရှိခွဲ့ခေါ်ရမှာရှိမှာရှိခံတရားကိုသိနေမှဘူးဘောပြောလိုက်တယ်ဒီမှာဆိုတော့ပြီးတော့ဉာဏ်ဆိုတာကမတိဝဲနဲ့လောက်တာဉာဏ်နဲ့လောက်တာနဲ့ဉာဏ်နဲ့လောက်တာတဲ့မှာအတူပါတဲ့ရုပ်ကြီးဝိညာဉ်ကြီးနဲ့ခန္ဓာဝိညာဉ်ကြီးကရှိရမယ်ဒါပဲလို့ယူမှာတော့လို့ဆိုရတယ်ပြောပြတယ်ဒီတော့ငါ့ကိုအဲ့ဒါလို့ယူပြီးတဲ့ခါကျတော့ဘယ်လိုမြင်ရမှာလဲဆိုရတယ်ငါဘုရားဖြစ်တယ်ဆိုရတယ်သာဝနာလို့မှားရအောင်။အာဘုဒ္ဓဖြစ်တဲ့အတွက်သာဝနာလို့မှားရအောင်။ငါကိုယ်ရေအတာလို့မှားရအောင်လို့ဒါပြောတော့ပြတ်တယ်လည်းပြန်တယ်ကောင်။အာဒီချစ်လို့ပြောတာမှားတော့။ပြုလို့လည်းဒီလိုလည်းမှားတော့ပါဘူး။အဲဒီလိုလို့ကိုယ်ကလည်းခဏဖြစ်နေပြီးပြီးပြီးဆိုရတာမှားဖို့။အာဘုဒ္ဓငါကိုယ်ရေအတာလို့ဆိုတာ။ဒီလိုဖြစ်တော့မှားပါလား။အဲ့ဒါ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုဒီနေ့ကမရှိပါဘူးကွာဟိုဒီနေ့ကပါလာနေတယ်အဖေကအဖေကနေပြီးတော့ဒီဘက်ကိုဆက်ရခဏလေးချလိုက်တယ်ဆိုရင်အားလုံးကျေနေတယ်အေးဘာလို့ဒီနေ့မရှိပါဘူးဒေဗီနာကတကယ်တော့ဒေဗီနာကရှိပါမရှိတော့တာတော့ရှိပါဘူးကွာအားကြက်တာပြောတာကကိုရီးယားတော့အဲဒီရုပ်နာမ်ရုပ်
got you locked and I got you. Well, oh, wow. I left, and they get that lamb and you all over, and I got to get that lamb and you all flooded. And I'm saying, I'm sure. And I didn't go read all my life. Tôi thì nó ta nó ra cái này tôi cần phải là khẩu trang tôi cần phải vì khẩu trang thì tôi cần phải lưu lại cái thế chỉ bà sao biết là bà sao biết là mà khá là để tạo bên này thì cái gì chẳng nó đi ra đâu để cho là về thế thì tốt lắm ê chứ không thì bây giờ tôi cũng tốt lắm nó ra lên cái này tôi cả à nó thôi nó ra lên cái này tôi cả chứ tôi hiện cái tôi chứ cứ lúc già cái cây cổ già mình thao gì nào rồi tu tía già bị nào cha cha ta lúc nó lại học tiếng già nó không được thì nó chỉ được già đó cho nó khi bị già khi bị già thì về tu luyện thân thân nào rồi vậy thì học khi bị già rồi lại chuyển học như thế nào để mà một cái nó đâu ra bị mà ก็บอกว่าเนี่ยทุกสัปดาห์เนี่ยผู้ว่าจะพยายามอะไรที่จะอยู่ในอย่างนี้ได้ยกเนี่ยพอผู้เนี่ยมาคิดจะเรื่องอะไรเอาแค่นั้นยกเนี่ยพอผู้ที่อยู่อย่างผู้อย่างนั้นได้ถูกต้องเลยตัวเลยยานอนแล้วล่ะพี่เราพี่บอกว่าพี่เสร็จที่ตัวเองหมดแล้วพี่อาจจะดูว่าพี่เป็นยังไง chắc tôi sẽ trả tiền để thi trả cho mình chứ không phải đâu chú nói là không nhất định duy không nhất định duy là không nhất định là bệnh sản tôi không có biểu à chứ không thể chụp chụp không có thể bệnh bệnh à bố kia lê lê không nhất ra được trả chụp đạo bố bảo không nhất ra được trả chụp à trả chụp tôi xa ra được trả chụp đạo không nhất ra ra được không nhất ra ra không nhất ra được không nhất ra được không nhất ra có nghĩa là bị gì là đau tôi sẽ bỏ lại cứ như cái đó tha ra nó ra còn cái nào có nghĩa là cái đó là có nghĩa là bị gì nào vậy làm cho cụ nhà bà rồi biết rồi cho nên nếu mà lại đau cái cụ thì nếu như đau cái cụ cụ ông cụ toa thì lại chỉ mà nhà toa là biểu chỉ mà là tôi cụ có nghĩa là bị gì nào là cái cụ toa thì đâu nha nhà toa thì lại là cao hơn anh ấy là gì à? Cái gì à? Cái gì biểu là cái gì vậy à? Cái gì biểu là chính con à? Cái gì mà biểu là? Biểu là chính con là sao bị nào mà lâu dài? Có những sao bị gì nào bị nào mà lâu dài là con mà người biểu là biểu chính con mà. Có học cái này là được cái gì? Tôi sao bị là nào vậy? Cô ta nào bị con nào dài? Tôi sao con mà rồi? Biết biết là cái con nào biểu biết được à? เออดูบ่ครับแต่ถ้ามีเอ้ยด้วยโหครับแล้วกูเลยนั่นน่ะแล้วก็น่ะตกกันเนี่ยแต่ว่าจะมาจะกับคนน่ะตกกันถ้ามีคือว่าถ้ามีเนี่ยอาจจะรอที่มาไม่คุยเนี่ยที่มาออกก็จะคุยน่ะไม่คุยเนี่ยคุยกันเนี่ยอย่างสมมุติเค้าเนี่ยแต่มันจะจะได้ใส่มาก็จะแต่มันจะจะเนี่ยนั่นน่ะตกกันสักเดียวอะไรตกพี่ตกกันเลยแต่ตกแล้วตกกันทีอ่ะพอรู้ว่าอะไรทีอ่ะพอรู้ว่าเราเนี่ยที่มีกระเอามาไว้พอแล้ว ที่มีเท่าที่เอาไว้พอที่มีเอาไว้พอพอแล้วอะไรที่ต้องเดินตรงไปที่จ้าที่จะเนี่ยดีเลยพอจะรอที่เกิดจะยันที่เกิดจะเอาไว้ยาแล้วอะไรที่เกิดจะดีเลยอีกคนอะไรที่เกิดจะวิ่งมาคนอะไรที่เกิดจะมาแล้วอะไรก็ต้องทำใช่ไหมเออที่ต้องเดินตรงไปรู้จักจะมาเออเราต้องรู้จักรู้จักเราจักรู้ไม่อะไรก็จะนั่นอะไรก็ต้องทำอย่างนี้เนาะ โอ้โหโอ้ยอ่ะไอ้เนาะอ๋องานเนี่ยปัดเสร็จแล้วเนี่ยปัญญาสิเนาะยกไว้ผิดผิดไว้จะหาไว้ผิดผิดปัญญาไว้ผิดผิดโอเคเนาะกายอุปนิสัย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 
think I think it is. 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 I think it is.
先把两天去，而且我的机会不滴滴恰恰，我白白年年给花的时候，他给机会不年年里嘛，也是给我的，年年都要。机会咱们定来也，就是年年比高没，年年比高没是吧？谁家一个比较，谁家一个比较嘛？到时候另外的话，谁家来把来都弄的。这个来把路路的来了，对不对的？这还能在哪会干？就这个，就是啊，没地方干，就干不，就干不回来，没拿到花来呗。都这拿到回去，这些这拿花来，这样子就都拿花了，对不对？就这个，哎，那都是拿这个花的话，钱没得，几块土地地才在下面修的，听到？再把这几块拿回来了，拿到比比高，拿你拿到。I'm going to go to the house.